Hello, alo mai mi kala ba. Alo ne ma tui ya le yan ko cha bi paw no. Di YouTube channel ya ni. A ro aku a it's almost 2 years alo ne ma tui ya da. Na ne chaw chaw la tam shi mi paw no. A ro di na ne chaw chaw la a twa ma ba yi thu thu cha cha chi chi ma ma pyang le twa le so lo shi yin. Khu. Han the u ti yaw do Japan aw yauk twa ma le paw no. A ro di tshaw long ma di Japan aw twa le key sin tshaw long ma ho yai di yai di chaw pyo yai ka ba de a ro a lo me atu tu ti shu pe cha ba aw da a ro aku le sait ko twa ni lan ma ba le sait ko twa ni ya ba no a ro a chin ta khu shi da de blo le so ro ja ro kwa a lo myo key lan ta khu khu twa ro me ain ga ni a pyo ta khu khu twat daw me so lo shi yin da mi ba ri ko le ka ro de naw pyo ja ro lan ma so lo shi yin a ni ye kin ya ba no phaya sa ta ya sa li yut ba de a ra ro ni ni a chin lo phin ni ya ba no ဒီ சை ရောက်တော့ထုံးစံအတိုင်းပဲ check in ပါညာဝင်နေအဲ့တော့ပုံမှန်ဆိုလို့ရှိရင်အလောက်မများပါဘူးအခုညနေဘက်ဆိုတော့ဒီတွားရသူရရန်များလားမသိဘူးအဲ့ညမှာ2နာရီလောက်ကြာသွားတယ်တော်တည်းရဲ့အိမ်ကနေဆော့ထွက်လာလို့ပေါ့နော်ပြီးတော့ထုံးစံအတိုင်းပဲ flight time ဆောင်ပါတယ် flight ဆောင်နေရင်းနဲ့ပေါ့နော်အိမ်မင်းကြည်သာကြည်လိုက်တော့ပါးစပ်ကနေတောင်ပြောစရာမလိုဘောင်းအိုးရဲကိုရောက်နေတယ်လို့ပဲအရှင်းလက်လက်လीဘောင်းရဲရောက်နေတဲ့ဘယ်လိုပြောရမလဲအဆင်ဟဲ့ဟုတ်ပါထုံးစံအဲ့အားဒီကြာနေပါပဲပူလိုက်အိုက်လိုက်တာအဲခွန်းနိုင်ချက်ကတော့လေ။အော်အိုက်ပါရဲဆိုမှဗားရေးပြနေမှလည်းမင်းတို့တမျိုး။ကောင်းငင်လေးလှနေတွေ့လို့ရှင်လဲတပ်ပုံဖြစ်ဖြစ်ပြီးရိုးဖြစ်ဖြစ်လေးရမှာ။ဒါတော့ flight ပေါ်ရောက်ညစာစပြီးတော့လေဘန်ကောက်ကိုရောက်သွားတာပဲ။ဒီကကြတော့ transit ဆိုတော့ကြတယ်လေ။ဒီဘန်ကောက်ကတူဝနာဘူမီလေးစိတ်မှာခဏခဏမဟုတ်ဘူးတတော်လေးကိုကြားရပါတော့တတော်ကြကြလေးစောင့်နေရပါတယ်စောင့်ပြီးတော့ကျတော့ဒါတော့နောက်ထပ်စီရမယ် flight တစ်ခုပေါ့နော်အဲ့တော့နောက်ထပ် flight ကိုစိတ်ရှိစွာနဲ့စောင့်နေပါတယ်ဟိုကတော့ဘန်ကောက်ကတူဝနာဘုံလေးနေစမှာပေါ့နော်နောက် flight ကိုစိတ်ရှိစွာနဲ့စောင့်နေပါတယ်ဒီအန်ပြင်းနေ3နာရီလောက်ရှိပြီအဲ့မှာပြင်းတယ်လာထဆိုပြီးတွန်းလိုက်ထပ်သွားပြီးမင်းဆက်ဖီဆိုရအဲ့နေမပြင်းတော့ဘူးနောက်ဆုံးတော့နောက်ထပ်စီရမယ် transit flight ပေါ်ရောက်ပြီပေါ့နော်အမ်ဘေဘီဟာအဲ့ချိန်မှာနောက်ကနေပြီးတော့ flight attendant ရောက်လာပြောစာဝတီခါခပန်ခါပါခညာခါပေါ့နော်ဟိုကခတ်တရားခါအဲ့လိုလေးပြောပါလေအဲ့နေပဲစီရင်စီရင်နေဟောနောက်ထပ်ဂျပန်ကိုရောက်သွားရောကွာတော့အလုံးမြင်နေရတဲ့အတိုင်းပဲဒါ immigration ဖြတ်တယ်ပေါ့နော် immigration ဖြတ်ပြီးသွားတော့ airport ထဲမှာပဲကွာတော့ရထားလက်မှတ်ဝယ်တယ်ဝယ်ပြီးတော့ရှီဘူယာကိုသွားတယ်သွားပြီးတော့မိကောအိမ်မှာလုဆရာရှီယာဝယ်ဆရာရှီတာလေးကြီးလုဆရာရှီယာလုတယ်လုပြီးသွားတော့ညကျတော့ hotel ရောက်တော့ကွာတော့ရေမိုးချိုးပြီးတော့နားပြီပေါ့နော်အဲ့တော့အခုဒီဗီဒီယိုလေးမှာပြောချင်တာကလေဒီဂျပန်ရောက်တာကိုဘယ်လိုအထွေထူးရိုက်ပြလဲဆိုတော့ကြတော့ဒီ YouTube channel လေးမှာဗီဒီယိုမတင်တာကနှစ်နှစ်ကျော်လောက်ရှိပြီပေါ့နော် blog တွေပိုင်းမတင်တာအဲ့တော့အခုအားလုံးနဲ့ပြန်ပြီးတော့လည်း connection ပြန်ပြီးရတင်နေဒီ blog လေးတွေလည်းပြန်ပြီးတော့လုပ်ချင်တယ်ပေါ့နော်အဲ့အတွက်ကြောင့်မလို့ရှေ့လျှောက်လေးကိုကိုယ်တိုင်ဘယ်လိုမျိုး content idea တွေလုပ်ဖြစ်မလဲဆိုတာတော့တိချာမတိသေးပေမယ့်လေအကုန်လုံးနဲ့ပြန်ပြီးတော့တွေ့ချင်တယ်ပေါ့နော်အားအတွက်ကြောင့်လို့အခုချိန်ဆက်ပြီးတော့ Hunter ဦးရဲ့မှာ page လေးကိုဆောင်ရွက်တရှိပေးကြပါ YouTube မှာလည်း follow and subscribe လုပ်ပေးကြပါ Instagram နဲ့ TikTok မှာလည်း follow လုပ်ပေးကြပါလို့ပြောချင်ပါတယ်တတ်တာ